자원의 상상은 내적인 게 상대로 자원의 상상은 우리 여자들이 여전히 여자입니다. ပြည်သူစစ်ထဲဝင်ဖို့အတန်ချက်ဆက်နဲ့လိုက်အော်နေတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။ပဲခူးတိုင်းအနောက်ချမ်းပြည်ခရိုင်တဲကမြို့နယ်အချို့မှာပြည်သူစစ်ထဲဝင်ရောက်ဖို့အတွက်အသက်18နှစ်ပြည့်ပြီးသူကနေ50နှစ်အတွင်းကအမျိုးသားတွေပြည်သူစစ်ထဲဝင်ဖို့မဲနိုင်ရွေးချယ်ကမဲပေါက်လို့တင်နှက်တက်ရမည်ဆိုလျင်ထောက်ပံ့ကြေးငွေ3,400ကျပ်ပေးမယ်လို့အတန်ချက်ဆက်နဲ့လိုက်အော်နေတယ်လို့ဒေသခံတအူးကတောင်းရင်တရင်လော်ကူပြောပါတယ်။ယမန်နေ့ညပိုင်းမှာပြည်ခရိုင်ထဲမှာရှိတဲ့ပြည်ပေါက်ခေါင်းပေါင်းတလဲနဲ့ဝတ်ထီကံမျိုးတွေမှာစစ်အုပ်စုဘက်ကလက်မကြီးတွေပေါ်ကနေအတန်ချက်ဆက်နဲ့လိုက်ဆော်အောင်နေတာလို့ဆိုပါတယ်။ဒီလိုလားဒီလိုလားကျေးဇူးအားပါဘူး။ဒီလိုလဲမဟာသာသာကြီးအမေကြီးလားအသက်ဆက်နေနေနဲ့ငါတဲ့အတွင်းအလို့သားများကြီးမိမိရောက်တော့ဒီလိုသာလုံလုံရဲ့အတွက်မိမိရောက်တော့အတွင်းတာဝန်နားဆောင်ကြရပါမည်တာဝန်နားဆောင်ရန်လက်တွေ့ဖြင့်ဆောင်ရွက်တော့ပါမည်တာဝန်နားဆောင်မှုသည်တရားတွင်တသိရောတန်းကြခံစားဖို့ရာရှိပါမည်ဝတ်ပြီးရောက်တဲ့အတွင်းအများကြီးများများ